โอเคแล้วสรุปชิงจีจีเพลย์ลิสต์เนี่ยพ่นไปจังมาเลยเปียตะกาอกูรู้เนี่ยจนอย่างเซมกองพี่โลชิงกองเลยพ่นไปบาเปียရှင်เมียแทบอ่ะอคาวนามเนี่ยมีเลียเมียแทบအဲ့တော့ကျွန်တော်တို့ The Guys View မှာတခြင်းတွေဖွင့်ပြပေးဖို့ဆိုပြီးတော့ The Guys View ရဲ့ #TG playlist ဆိုပြီးရေးလေးရှိရယ်အဓိကတော့တခြင်းတွေခေါင်းစဉ်တွေလည်းရေးကြမလို့ဆိုရယ်လည်းရေးကြမလို့ပေါ့နော်ကျွန်တော်တို့ကတန်းအတော်လေးဖြစ်သွားအောင်လို့ကျွန်တော်တို့ခင်တဲ့တငယ်ချင်းတွေအတွက်ကိုသူတို့ရဲ့ဖြစ်ပျက်တဲ့ဆိုင်းတော့မဲ့တခြင်းမျိုးလေးကိုမှန်းမြောဖွင့်ပေးရပါတော့ဒီမှာဆိုလို့ရှိရင်လည်းဒီညီလေးကဒါတော့သိရဒါပေမဲ့အတိအကျတွေတော့မရေးတာတော့ဘာကြောင့်စိတ်မကောင်းဖြစ်လဲဆိုတော့မသိဘူးပေါ့နော်အခြေရေးကြောက်လားလူမှုရေးကြောက်လားအဲ့တော့ဘာအကြောင်းရာပဲဖြစ်ဖြစ်နည်းနည်းတက်တာဝါမဲ့တခြင်းမျိုးလေးတော့ဖွင့်ပြပေးခြင်းတယ်အဲ့တော့အခုဒီရဲ့ဘိုင်မှာမှအော် laptop ရှင်နဲ့တွေ့ရပါတော့ top 6ဆိုတဲ့အဖွဲကလေးတွေပါပဲဟိုရင်တော့ S+7 တို့ပါလို့ style ပုံစံမျိုးပါပဲအဲတချင်းနဲ့များကြ we just don't care တဲ့ဘလောက်ပဲခက်ခဲရှိရှိအဲလုံးဝ game site ပဲနဲ့ကားလိုက်မယ်ပေါ့နော်ပြောလိုက်မယ်ဆိုအဲပုံစံမျိုးလေးဆိုတာပါအဲ့တော့ပေါ့ပေါ့ပါပါလေးနဲ့နားတော့နားဆွဲလို့ပါတယ်တကယ်လို့အကြောင်းအရာနဲ့တက်ပြီးတော့မတိုက်ဆိုင်အောင်ဆိုလို့ရှိရင်လည်းဟိုတကယ်စိတ်မကောင်းဖြစ်တဲ့အကြောင်းအရာလေးနဲ့ထပ်ပြီးတော့စာပေးပို့လို့ရပါတယ်ကျွန်တော်တို့ကအမြဲတမ်းတချင်းလေးဖွင့်ပေးဖို့အတွက်ကြိုးစုံနေမှာပါခင်ဗျအခုလောလောဆယ်ကတော့ top 6ရဲ့ we just don't care ဆိုတဲ့တချင်းလေးကိုခန်းစားကြည့်ပါအဲ့တော့
ဒီသချင်းလေးအတိုင်းပဲလုံးဝအရာရာကိုခဏလေးတော့မေးပြောက်ပြီးတော့ပြောပြောရှင်းရှင်းလေးနေနိုင်ဖို့အတွက်ကျွန်တော်တို့ကဆူတောင်းပေးပါခင်ဗျအဆင်မပြေလို့ရှင်လဲစာထပ်ဖို့ပေးနိုင်ပါသေးတယ်အခုကကျွန်တော်မလုတာကြပြီဖြစ်တယ် O3 Facebook ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့တငယ်ချင်းအစ်တွေမသိသေးဘူးဆိုလို့ရှင်နော်ကျွန်တော်တို့ကိုရာကလည်းလူငယ်ဖြစ်တဲ့အတွက်အရင်တော့မငယ်ဘူးပေါ့စောထပ်ပြောဆို38နှစ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့က Facebook သုံးပါတယ်အဲ့တော့ social media မှာကျွန်တော်တို့တွေ့တဲ့အကြောင်းလေးတွေကိုကိုယ့်ရဲ့တငယ်ချင်းတွေရဲ့အမှတ်ရလေးလည်းဖြစ်အောင်ပြောလေးလည်းဖြစ်သွားဆိုရတခုခုပြန်ပြီးမျှဝေပေးလို့ရှိရယ်အခုလည်းအဲ့လိုမျိုးအကြောင်းအရာလေးတခုကိုမျှဝေပေးဖို့ပြင်ဆင်ထားပါခင်ဗျဟုတ်ကဲ့ပါပထမဆုံးကျွန်တော်မျှဝေပေးချင်တာကတော့ကျွန်တော်ရဲ့အကောင့်တွေကတငယ်ချင်းတယောက်ပဲခင်ဗျခင်ရဲ့ခင်ရဲ့သူနဲ့အပြင်မှာလည်းတငယ်ချင်းပါပဲတကုတ်တူတတရခင်ကြရပါဗျသူကတင်ထားတဲ့ဥစ္စာလေးပါပဲခင်ဗျဗာလဲဆိုတော့ထက်မြက်တဲ့သူမှလည်းအမှားယွင်းဆိုတာရှိတယ်ချမ်းသာတဲ့သူမှလည်းလိုအပ်ချက်ဆိုတာရှိတယ်။ရွှေချောတဲ့သူမှလည်းချွင်းချက်ဆိုတာရှိတယ်။တင်ရဘာကိုဂုံပေါက်နေရလဲ။ညံပြင်းတဲ့သူမှလည်းကောင်းဝက်ဆိုတာရှိတယ်။စင်းရဲတဲ့သူမှလည်းပြည့်စုံခြင်းတစ်ခုတော့ရှိတတ်ကြတယ်။ရွှေဆိုးတဲ့သူတိုင်းမှလည်းလှတာတစ်ခုတော့ပိုင်ဆိုင်ကြတယ်တဲ့။ကဲတင်ရဘာကိုအားငယ်နေဦးမှလည်းတဲ့။သူ့နေရာနဲ့သူတော့တန်မိုးရှိကြစမြဲပါပဲတဲ့။မှန်ပါတယ်။လူတိုင်းကရောက်တဲ့နေရာမှာကိုယ်အနေနဲ့အကောင်းဆုံးဟိုရှောက်လန်းပြီးတော့မှကြိုးစားနေကိုယ့်အတွက်ဟိုအစဉ်ပြေနေမဲ့နေရာတနေရာတော့ရှိတယ်မှာပဲလေဟုတ်ကဲ့အဲ့တော့စဉ်းစားမိတာပါနော်အဲ့လိုမျိုးလေးသူရဲ့ status တွေဖတ်ပြီးတော့စဉ်းစားမိသွားပါအဲ့တော့ကျွန်တော်ကလည်းပြောပြပေးချင်ပါတယ်ဒါပေမဲ့ဟိုအပျော်လေးပေါ့နော်အပျော်သဘောလေးနဲ့ကျွန်တော်တကယ်ချင်းနဲ့မျှဝေချင်တာပါအဲလောလောဆယ်ကျွန်တော်ပြောချင်တဲ့စကားလေးပေါ့နော်ဟို true sense ပြောမယ်ဆိုရရှာလိုက်တော့အဲ့ဒါလေးတက်တွေ့ရဘာမှမဟုတ်ပါဘူးစစလို့အစိုးရဖတ်ပြသွားသူမျိုးပဲအတွေးစားရတဲ့အများကြီးရမယ့်ဟာမျိုးတော့ဟုတ်ပါဘူးဒါပေမဲ့ကျွန်တော်နည်းတော့ guide တယ်ပေါ့နော်ကျွန်တော်တကယ်ချင်းအီတီရေးရပါသူရဲ့ feeling ကကြာကုတ်ဖဲ့ပြီးတော့ all hit ဖြစ်နေတာတဲ့ဒေါသတွေမြေမြူချနေရတယ်ပဲငါလည်းနေပြီးတော့သေတော့မှာပဲအဲဒီခါလေးဖြစ်တတ်တဲ့အကြောင်းအရာလေးပါအခုတော့အဲ့လိုမပြရတော့ကိုယ့်ကိုယ်လည်းစိတ်ထိန်နေအဓိကတော့မေတ္တာသုံးရွတ်တယ်ပေါ့နော်ဘာပြောမေတ္တာသုံးရွတ်နေအချိန်မှာတော့အကုန်လုံးဟိုမေတ္တာလေးထားရမယ်ဆိုရင်စိတ်လေးကတော့ဝင်သွားပေါ့အဲအကြောင်းမို့လဲဟိုအတိတ်တွေတတိတွေထားရဆိုပုံစံမျိုးဖြစ်တာပေါ့နော်ဒါပေမဲ့ဟိုအများသားဖြစ်တော့ကျွန်တော်ဖြစ်တတ်ပါတယ်အဲ့ဒါကိုယ့်ကိုယ်ဖြစ်တဲ့စားသိလို့ရှိရင်တော့ထိန်လို့အဆင်ပြေပါဘူးတကယ်ကြီးအမြဲကျွန်တော်တချင်းလေးတစ်ပုတ်ဖွင့်ပြမယ်လေဘယ်ဟာလဲဦးညထွေချစ်ချင်တိုင်းဖြစ်တဲ့ဘွားတယ်မင်းတယောက်တည်းမဟုတ်ဘူးဆိုတော့ချင်းလေးဒါပေမဲ့မြေမြချပြီးတော့နေပြီးတော့တိမ်မဲဟာကျွန်တော်တယောက်တည်းဖြစ်နေတော့ပါခင်ဗျာဟုတ်ကဲ့ပါမပြီးသေးဘူးအဲ့လိုမျိုးပဲကျွန်တော်ပြောချင်တဲ့စကားနှခွန်ပြောရတဲ့တကယ်ချင်းတွေရှိသေးတယ်နောက်ထပ်တူကကြတော့တဲ့ရှင်းမြက်နိုးတဲ့ feeling blah တဲ့ငါချစ်သူကစက်သိမ့်မပြေဘူးတဲ့။အာကျွန်တော်မပါဘူးသူကသူပြောရတော့ကျွန်တော်နေနိုင်ဘူး။ဒါသူသူ့ရဲ့ပုံလေးနဲ့သူပြောတဲ့ပုံလေးကြည့်ပြီးကျွန်တော်သဘောကျလို့ပါ။သဘောကျလို့ပါသဘောကျ။ကျွန်တော်ကြည့်ရစိတ်ထဲမှာပြောနေတဲ့စကား။ Intention ရှိတယ်။ကျွန်တော်မျိုးချတဲ့အကြောင်းပြောတာ။စိတ်ထဲမှာပြောတဲ့စကားလေးဆိုတော့သဘောကျထွက်နေတဲ့အကြောင်းပြောတာပါ။ Okay အဲ့ဒါစောစောထက်လက်ရောက်ပါဦးနော်။ကျွန်တော်ကမှဟိုပုံတွေးလို့ကျွန်တော်ထောင်းလို့ချလိုက်တာကျွန်တော်အကောင့်တော့မရှိတော့ဘူး။မဟုတ်တာဒီမှာဆိုအခုမြင်နေရတဲ့ပုံမှာဆိုရင် Kian Reef ကvampire တယောက်ဆိုတော့ confirm ပါတဲ့ဒီမှာဆိုရင်1530ကပုံ1330ကပုံကနေ1885ပြီးရင်1989ရတော့2014ရောက်တဲ့အချိန်မှာသူကပူပူနုလာတယ်ပေါ့ပြောမယ်ဆိုရင်ဒီအချိန်မှာကျွန်တော်တို့အသက်အများကြီးကြီးပဲမယ်ကျွန်တော်တို့အများကြီးနုနေတယ်ဟုတ်တယ်ဟုတ်တယ်တချို့ဟိုတွေရှိရလေသူကជីတွေပူပြီးတော့လှလေပူပြီးတော့ရင်းကျက်ပြီးတော့ပူမိုက်လေသူတင်စားပြီးတော့သူက vampire ပါပေါ့ဘယ်တော့မှအိုမသွားဘူးဟုတ်တယ် Kianuria ကလေခါစ်မှာတော့တော်တော်သူရင့်သွားလိုက်တယ်ကျွန်တော်တို့ကတော့ပဲနေနေနည်းပြင်ပြင်ပြီးတော့သူအဲ့လိုမျိုးနုလာရင်းလိုက်နုလိုက်နေရင်းလိုက်နုလိုက်ဖြစ်သွားတာပါဖြစ်မယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ဒီနေ့မှာတော့တောက်ကြနေဖြစ်တဲ့အတွက်ပေါ့ပေါ့ပါအကြောင်းအရာလေးလည်းတင်ဆက်ပြီးသွားရဲဆိုတော့ခဏနေကြလို့ရှိရင်တကယ်ချင်းနဲ့တွေ့မဲ့သူတွေလည်းရှိပါပဲပြီးတော့ဂျုံပိရဲ့ဂျောင်းပိရဲ့ဖြစ်တဲ့အတွက်နားမဲ့သူတွေလည်းရှိပါလိမ့်မယ်အဲ့တော့တကယ်ချင်းနဲ့မတွေ့ပဲနဲ့ကိုယ့်အိမ်မှာပဲတယောက်တည်းနဲ့ရုပ်ရှင်လေးကြည့်ပြီးတော့နေမဲ့သူတွေအတွက်ဆိုလို့ရှိရင်ကျွန်တော်လိုလိုမျိုးပါနော်အဲ့လိုလိုမျိုးတွေအတွက်ဆိုလို့ရှိရင်ကျွန်တော်ကရုပ်ရှင်စကားတကားနဲ့မိတ်ဆက်ပေးခြင်းပါသေးရယ်ဆက်လန်တွေပေါ့အဲ့ဒါကတော့ CSI တကယ်ဆိုလို့ရှိရင်တော့ထွက်တာကြားလာပြီသူကအရန်လဲအောင်မြင်တဲ့ show ဖြစ်တဲ့အတွက် CSI Let's Speak ထွက်ခဲ့တယ်အမှဆိုလို့ရှိရင်အခုဆိုရင် season 7လားမသိရှိနေအဲ့နောက်ပိုင်းမှာပေါက်တဲ့အတွက် spin off အနေနဲ့ CSI Miami ထွက်တယ်အဲ့နောက်ပိုင်းမှာ CSI New York ဆိုပြီးထွက်တယ်အဲ့မှာတော့ CSI Let's Speak ကတော့ CSI နာမည်နဲ့အခုတည်းရှိနေတော့မယ်ဒါပေမဲ့ဒီနှစ်မှာသူနားတော့မယ်ပြောရရှင် Miami နဲ့ New York နဲ့ရတော့နားခဲ့ပြီးရကြပြီအခုနောက်ဆုံးထွက်လာတဲ့ spin off ကကြာ CSI စိုက်ပါတယ်ဆိုင်ပါတော့ကျွန်တော်ကတော့ကိုနားမလဲဟာကြစိတ်ဝင်စားလေ။ဘာလို့ဆိုတော့ဟိုကွန်ပျူတာနဲ့တည်တာတက်နဲ့တည်ဆိုင်တာဆိုလုံးဝမသိတော့ဘူး။အဲ့တော့သူက CSN ဆိုင်ပါမှာဆိုလို့ရှိရင်အဓိကအကောင်းဆောင်မင်းသမီးအကြပက်ထရီရှာအခွေဒီနှစ်မှာ The Boy Who Sells Cigar နဲ့အမျိုးသမီးစပုတ်စုရလာတာ။ Oscar ဆုရလာတဲ့အမျိုးသမီးပေါ့။မင်းသမီးပေါ့နော်။အဲ့တော့ဒီမှာဆိုလို့ရှိရင်သူကဟိုရင်တော့ CSN နဲ့လိုမျိုးပဲအမှုတွေလိုက်မယ်။ဒါပေမဲ့အမှုတွေကကြတော့ဆိုင်ပါနဲ့ပတ်သက်တဲ့ဟာဒီ online ကနေဟိုကျူးလွန်တဲ့အမှုတွေ online နဲ့သက်ဆိုင်တဲ့အမှုတွေကိုသူတို့ကလိုက်ပေးရပါပါเนาะအဲ့တော့တင်ဆက်ထားတဲ့ပုံကတော့အထူးစံလေးတော့ဖြစ်တယ်ဒါပေမဲ့ CSI ထွက်ခဲ့တဲ့မြန်ဆက်လန်းထဲမှာတော့သူကတော့အားအနေဆုံးလို့တော့ပြောလို့ရတယ်ဒါပေမဲ့လည်း season 1ပြီးမှ season 2အတွက်လည်းထပ်ပြီးတော့ရိုက်မယ်ဆိုပြီးတော့ကြေညာမှုတွေလည်းရှိနေပြီပြီးတော့ Oscar ရတဲ့မင်းသမီးတယောက်
ရိုက်ထားတယ်ရုပ်တန်ဆက်လန်နဲ့ဖြစ်တဲ့အတွက်ဘယ်လိုမျိုးထူးခြားမလဲဆိုတာတော့အကုန်လုံးစောင့်ကြည့်နေကြတယ်အခုလည်းပရိသတ်တွေနည်းနည်းလေးခန်းစားကြည့်လို့ရအောင်လို့ထရေလာလေးဖွင့်ပြပေးကြမှာဖြစ် Why are you putting the baby cam away? Hardware's clean and bagging for evidence. Didn't bear any fruit. Well, all I got is green code here. The first five devices are clean. Now if mom's comes back the same way, we struck out here too. Oh, there's malware. Found a rat. You found a rat. Remote access Trojan. Spy software available anywhere on the surface net. $40 download. Basically anybody with half a brain can use it. Of all the devices, the only one infected was Fran Reynolds' laptop. Right, rat software looks for specific prompts. What did the user tag? What did he want to see? Everything tagged Caleb or baby. The rat tracked every email sent. Whatever she sent, he saw. Somebody outside the Reynolds family is way too interested in Caleb. Crum, pull up Ryan Reynolds' phone records. What are you thinking? Right before the mom gave up her phone, I saw her sneak talking. Right, her last call was from the 410 area code Baltimore. Crum, do a reverse lookup. Harbor boat restoration. Nelson, check for frequency. Come on. Twenty-one calls to that number in the last 2 weeks, all after midnight. She was having an affair. Where are my DNA results? You beat me to it. Fran Reynolds' husband is not the father. Looks like the biological father works at the boat company. Something's not right. Baby, okay? Oh my God, there's no freckle. It's not Caleb. အဲ့ CSI ဆိုင်ဆိုင်ပါပေါ့နော်။အဝယ်ကြည့်ရမယ်ပေါ့။ဒါပေါ့။လာခဲ့ပါအောင်မယ်လို့။ရုပ်ရှင်တွေလည်းစူပါမကြည့်ရကြရုပ်ရှင်တွေလည်းဝေးနေ။ Okay ပါအဲ့တော့ကျွန်တော်တို့ဒီနေ့အတွက်စကားသူတွေလည်းဆောင်ပေးခဲ့ပါအောင်မယ်ဗျာ။ဒီမှာဒါဆောစောကိုဆုံးကြီးရဲ့ဒေါသရဲ့မျိုးချထားတဲ့အကြောင်းလေးဆိုင်တယ်။ The more anger towards the past you carry in your heart, the less capable you are of living in the present. ဟုတ်တယ်။ဟုတ်တယ်။အဲ့တော့ကျွန်တော်အတိတ်ကဒေါသတွေအများကြီးကိုနှလုံးသားထဲမှာထည့်သွင်းလာမယ်ဆိုရင်လက်ရှိမှာချစ်ဖို့အတွက်ကအဲ့လောက်ကြည့်တတ်နိုင်မှာမဟုတ်ဘူးနော်။ဟုတ်တယ်။အဓိကတော့ဒီပစ္စုပ္ပန်ကိုချစ်ဖို့ပေါ့နော်။ပစ္စုပ္ပန်ကိုလွတ်သွားလိမ့်မယ်ကိုကအတိတ်ရဟာတွေပဲတည်လာပြီးတော့ဒါမှမဟုတ်ရင်အနာဂတ်ဟာတွေပဲပူပန်နေလို့ရှိရင်ပစ္စုပ္ပန်လွတ်သွားမှာအဲ့တော့ကျွန်တော်တို့ရဲ့ဒီတရားသဘောအရကဒီမှာပစ္စုပ္ပန်မှာနေနိုင်မှုပစ္စုပ္ပန်မှာပဲဟိုစူးစမ်းနိုင်မှုဆိုတာအရေးကြီးတယ်အဲ့တော့ထိနေပါတယ်မြေသားတုတ်လည်းရွတ်ပါတယ်ပြီးသွားလို့ရှိရင်ကိုကိုလည်းပြန်သတိပေးတယ်ကိုအမားကိုတိနေပြီဆိုလို့ရှိရင်ကိုအမားတိနေပြီဆိုလို့ရှိရင်အမှန်အပြင်းမှုကတက်လှမ်းတော့နေပါပါနော်ဟုတ်တယ်အဓိကပြီးပြီးသားတွေကဘယ်တော့မှပြန်မလာတော့ပါအတိတ်တွေထားခဲ့ရနိုင်တာကိုတွေးနေရမကောင်းဘူးဒေါသပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်အတိတ်တွေထားခဲ့ရမှာโอเคပါဒါဆိုလို့ရှိရင်ဒီနေ့မှာအကြောင်းပေးရဲ့ရုံးပေးရဲ့အနားယူတော့မယ်တကန်ဆွေအားလုံးကိုနှုတ်ဆက်ချင်ပါခင်ဗျာကျွန်တော်တို့ရဲ့ show ကိုအပတ်စဉ်တနင်္လာနေ့ညနေတောက်ကြနေတိုင်းည9:00နာရီအချိန်မှာတင်ဆက်ပေးနေပါတယ်ပြီးတော့ကျွန်တော်တို့ရဲ့လှုပ်ရှားမှုတွေအကုန်လုံးကိုလည်း page ကနေတဆင့်ဆက်သွယ်လို့ရပါခင်ဗျာ page ကတော့ www.facebook.com/thegaisview7 ဖြစ်ပါတယ် search box ကရှာခြင်းနဲ့ဆိုလို့ရှိရင်တော့ the guys view ဆိုပြီးတော့ရင်းရှာလို့ရပါခင်ဗျာကျွန်တော်တို့ရဲ့ the guys viewer များကိုယ့်ရဲ့ခံစားချက်တွေပေးပို့ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ message box ကနေပြီးတော့ #writeus ပြီးတော့ကိုယ့်ရဲ့ခံစားချက်ကိုပေးပို့ခင်နိုင်ပါတယ်ပြီးတော့ခံစားချက်နဲ့တိုက်ဆိုင်တဲ့သတင်းတွေဆိုရင်လည်းအခုလိုပဲ message box ကနေပဲ #tgbplaylist ပြီးတော့ကိုယ့်ရဲ့ခံစားချက်ပေးပို့စုံစမ်းလေးရေးပြီးတော့ပေးပို့ခင်နိုင်ပါတယ်ခင်ဗျဟုတ်ကဲ့ဒီကနေ့စီစဉ်အချိန်ပေးပြီးတော့ကြည့်ရှုအားပေးကြတဲ့ The Guys Studio များအားလုံးကိုလည်းကျေးဇူးတူရတဲ့ရှိပါတယ်ခင်ဗျ